အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ဒီဗီဒီယိုလေးမှာပေါ့နော်ဒီ origin ဖြစ်တဲ့အခါမှာရှောင်းဝမ်းမတ်ချယ်လီတွေကိုအလဲငယ်ပြပချင်ပါခင်ဗျဒါဆိုလို့ရှင်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးတကြည့်ပြပါအောင်နော်ဒါဆိုလို့ရှင်ပထမဆုံးနံပါတ်1နေနေပေါ့နော်ကိုက origin တစ်ခုကိုပြတော့မှဆိုလို့ရှင်ဒီ origin မှာအဝတ်စားပါမနော်အဝတ်စားပိုင်းကကိုကျက်တဲ့အစတော်ရဲ့အမတ်စိတ်ပါတာတွေကိုကျက်တဲ့ဆိုတော့ရုပ်ပုံတွေစတစ်ကာတွေပါတာမျိုးကိုလုံးဝမဝင်မိပါစေနဲ့ဝတ်တကယ်ရဲ့အကယ်၍ဝင်မိခံမှာဆိုလို့ရှိရင် origin ကိုစစ်စစ်တဲ့ CEO တွေကအာတင်ဟာဒီတင်တွေ့ကျင်တဲ့အဒီအစတော်နဲ့တွေ့ကျင်လို့မလို့ဒီ origin ကိုဝင်ပြန်တယ်ဆိုပြီးတော့တင်ရဲ့ origin ပြည်ပိုင်ကိုပယ်ချပါလိမ့်မယ်နော်နံပါတ်1အနေနဲ့တင်က origin ကိုဖြိုင်လိုက်မှာဆိုလို့ရှိရင်ကိုပြန်မဲ့ video file ရဲ့ meaning ကအရင်ကြီးများလို့မရဘူးပေါ့နော်အကယ်၍ဒီပြန်တဲ့ origin entertainment ဘက်ကနေပြီးတော့ဒီ minute အကန့်အသတ်ပေးခဲ့မယ်ဆိုလို့ရှိရင်တော့ကိစ္စမရှိဘူးပေါ့နော်အကယ်၍မိနစ်အကန့်အသတ်ပေးခဲ့လို့ဆိုလို့ရှိရင်ကိုပြင်မဲ့ဗီဒီယိုဖိုင်ကအနည်းဆုံး10မိနစ်ခွဲလောက်ပဲပြိုင်ပါခင်ဗျ။ဒါမှသာလို့ရှိရင်ဒီစစ်တဲ့စီဥရီရနေပြီဒီကိုရဲ့တခြင်းတန်ကိုပေါ့နော်တေချာနားထောင်နိုင်ပါခင်ဗျ။အကယ်၍မိနစ်ညားမယ်ဆိုလို့ရှိရင်ဒီစီဥရီရနေပြီးတော့ကောင်းကောင်းနားမထောင်မနဲ့တင်းရဲ့ origin ဘိုင်ကိုပယ်ချပါလိမ့်မယ်နော်။မှတ်သုံးအချက်အနေနဲ့ကတော့ကိုပြင်မဲ့ဗီဒီယိုဖိုင်ကိုတကြစင်းတော့ပါ။ကိုကအတန်လဲကောင်းတဲ့ red လဲရွှေတာနေဆိုလို့ရှိရင်နော်dance ကိုပြင်ဆင်ရှင်ပါတယ်ခင်ဗျဘာလို့ဆိုလို့ရှိရင်အကကပေါ့နော်ဒီပွဲထုတ်ပြရမှာဆိုရှင်အကကတကယ်ကိုအရေးကြီးတဲ့အကဏ္ဍမှာရှိနေလို့ပါအကမတော်လို့ရှိရင်ကိုယ့်ရဲ့ပေါ့နော်တကယ်လို့အကမတော်ခဲ့ဘူးဆိုလို့ရှိရင်သူတို့ MV ထွက်လာတဲ့အခါမှာဒီ music video ထွက်လာတဲ့အခါမှာပေါ့နော်အကကိုလုံးဝအတက်လို့မရပါဘူးခင်ဗျအတန်ကိုပဲအတက်လို့ရရပါပေါ့နော်တကယ်လို့ကိုကအတန်မကောင်းတော့မှသူတို့ဘက်ကနေပြီးအတက်ပြပါလိမ့်မယ်နော်ဒါကြောင့်မို့ကိုကမနော် vocal reverse တွေရလို့ရှိရင်ဒန်းကိုပြန်လိုက်ပေါ့နော်ဒန်းလည်းပဲပြန်စေချင်ပါခင်ဗျဒန်းကသာလဲချင်းအဓိကပါဒီတချင်းခုမှာအကအဓိကပေါ့နော်အားကြောင့်မလို့အကကလုံးဝကိုအတင်လို့မရတဲ့အရာမလို့အကသမားတွေပို့ပြီးတော့ယူချင်ပါတယ်ခင်ဗျနံပါတ်၄အချက်အနေနဲ့ကြတော့လေဘယ်လိုပြောရမလဲဘာစကားပေါ့နော်ဘာသာစကားရဲ့အခန့်ကဏ္ဍကလည်းအလုံးကိုအရေးကြီးပါတယ်ဘာကြောင့်လဲဆိုလို့ရှိရင်ကိုကကိုရီးယားမှာအစတော်ရှောက်မှာတော့ဖြစ်နေကြမလို့ဒီဘာသာစကားပေါ့နော်ကိုရီးယားဘာသာစကားကိုနေဘောနောအနေငယ်တကြွရမယ်ကိုရီးယားယဉ်ကျေးမှုတွေကိုအနည်းဆုံးလေ့လာထားရမယ်ဘောနောအကယ်၍သူတို့ကဒီဘာသာစကားတတတူတူတွေပို့ပြီးတော့ဦးစားပေးတယ်ဘောနောအကယ်၍သင်ကဘာသာစကားမတတ်ခဲ့ဘူးဆိုရင်တော့မှအင်္ဂလိပ်စကားတော့တက်ကိုတက်ထားပါမယ်ခင်ဗျအင်္ဂလိပ်စကားမတတ်ဘူးဆိုရင်တော့ origin ကိုဝင်ပြန်မှုအကြံမပေးပါဘူးနော်ဝင်ပြန်သေးမယ့်ဘာသာစကားကိုအရင်တကြားအောင်လေ့လာဖို့အကြံပေးချင်ပါတယ်မှန်ကအချက်နေနဲ့ပြောရမယ်ဆိုလို့ရှင်နောက်ကနေပြီးတော့နောက်ခံ background ဘောနောလုံးဝကိုကအရှုပ်ရှင်းခင်းရမှာခင်ဗျဒီ origin ဖြစ်တဲ့ခါမှာကိုဝင်ချင်လို့ရှိရင်နောက်ကနေပြီးအရှုပ်ရှင်းခင်းမှသာလေရှင်ဒီအလုပ်ပေါ်မှာစိတ်ဝင်စားမယ်ပေါ့နော်အလုပ်ပေါ်မှာစိတ်ဝင်စားပြီးတော့အလုပ်မှာအောင်မြင်မှရှိမယ်ပေါ့နော်အတေကအရှုပ်ရှင်းခင်းရမယ်ဆိုလိုတာကအိမ်တော်နေရေးစားတွေမရှိလို့ရှိရင်ပိုကောင်းတာပေါ့နော်နံပါတ်6အချက်အနေနဲ့ကလူတိုင်းသိညာတဲ့ကိစ္စပါနော် origin အောင်သွားတဲ့ခါမှာလေရင်ကပေါ့နော်လေရင်ကကိုသူတို့ဘက်ကပေးလာဆိုရင်မိကုန်မိကြတယ်ပေါ့နော်တကယ်တော့origin အမောရှင်လေးစိတ်ကိုမပြပါအောင်နော်။ဘာကြောင့်မပေးရလဲဆိုလို့ရှိရင်ကိုယ်ပတ်စံတဲ့ကိုယ်သွားရတယ်။ဘာကြောင့်လဲဆိုလို့ရှိရင်သူတို့ဘက်ကဒီ origin ပရမစင်အောင်တဲ့သူတွေကိုသူတို့ဘက်ကနေတောင်းအောင်မြူးပေါ့နော်။အကယ်၍ training ဖြစ်မှသာလို့ရှိရင်သူတို့ဘက်ကနေတောင်းဝင်ပြီးတော့အစအစရရအကုန်လုံးကိုဖြည့်ရှင်းပေးပါရခင်ဗျ။ဆိုလိုတာကဒီပေါ့နော်။ကိုက training ဖြစ်သွားပြီဆိုလို့ရှိရင်အကုန်လုံးပေါ့နော်။နေစေးစားစေးအဝတ်စေးအဝတ်စားအကောင်လုံးကိုယ့်ရဲ့တကွေးသုံးလေးကစားသူတို့ဘက်ကနေတောင်းဝင်ယူပါလိမ့်မယ်နော်။ဒါကြောင့်မလို့ origin ပထမဆုံးအောင်လို့ရှိရင်တော့နောက်ကပတ်စံကိုပတ်စံရှိရမယ်ပေါ့နော်။ပတ်စံရှိမှသာလို့ရှိရင်လင်းနဲ့သွားလိမ့်မယ်ပေါ့နော်။ခုအချက်အနေပြောရမှာဆိုလို့ရှိရင်ကိုက red ဘိုင်းမှာအားသာကြီးလို့ရှိရင် red တခုပဲရတဲ့ဒီ vocabulary dance နေမရဘူးဆိုလို့ရှိရင် red ပြင်မယ်ဆိုလို့ရှိရင်ပေါ်တော့ကိုပိုင်း red လေးဖြစ်ရှင်တယ်ဖြစ်လို့ရှိရင်ပိုကောင်းတော့ပေါ့နော်ဘာကြောင့်လဲကျွန်တော်ပြောချင်တာလဲဆိုလို့ရှိရင်ကျွန်တော်တို့တော့တွေ့လိုက်ပါတယ်သူတို့ပြိုင်ပွဲတစ်ခုမှာပေါ့နော် red ကိုဒီတိုင်းဆိုတော့တရား red ကိုရွတ်တာပေါ့နော်အဲ red ရွတ်တာကောင်မှာအဲရွတ်တဲ့သူကတော်ပြီမယ်လေသူကအဆိုတော်တရားအဆိုတော်ရဲ့ red ကိုရွတ်တဲ့အတွက်ကြောင့်မလို့အဆိုတော်ဆက် copy ကူးထားတယ်ပေါ့နော်အားကြောင့်မလို့ကိုရဲ့ style မျိုးပဲနဲ့ဒီအဆိုတော်ရဲ့ style ဖြစ်တဲ့အတွက်ကြောင့်သူတို့ဘက်ကနေပြီးတော့တိတ်ပြီးတော့စိတ်မဝင်စားမှုမရှိဘူးပေါ့နော်ဒါကြောင့်မလို့ကိုပိုင် red ကိုကျွတ်နေလို့ရှိရင်ပိုကောင်းပါတယ်ခင်ဗျဒါဆိုလို့ရှိရင်ကျွန်တော်ပြောတဲ့အချက်လေးတွေကိုလိုက်နေနိုင်လို့ရှိရင်တော့ပိုကောင်းတာပေါ့နော်ဒါဆိုလို့ရှိရင်အားလုံးကိုကျေးဇူးတင်ပါတယ်ကမ္ဘာစာမင်တာနေတော့ဘာယောအညာ